ช่ไหมใจเขานี่ยูตัวมีอ่ะเดรี่เดรี่ยังมาชูมีอ่ะพี่ไอ้บอมบ์ก็มีสัตว์ตัวนี้ล่ะเดรี่มาไม่อยู่แน่ๆเลยเหรอมึงแกเราล่ะเดรี่จะมามีอะไรไอ้ยาเนี่ยมันแล้วตัวพี่ชาลีก็จูซาทาบาเลยมาทาไล่จาเมมี่บ่งอ่ะแหละตัวเลยเตชาเต็มปะไปดาแหละปาดาบ่เนาะตัวก็แหละไอ้หลุမျိုးต่อยงโหมันหลุดไปเลยทาไรเตอร์ซอลี่เฮ้หลุดได้เดรุลงลายงเดรุเดรุไอ้เดรุเดรุอ่ะเอามาเลยบ่งบ่งเนี่ยเดรุส่วนยังยังคงได้พี่มามีปากกันซะแล้วกูเล่นกันไล่จาเลยชาลีอ่ะตะมีเพชรมันเจ๋งๆแล้วมาเนาะเข้ามาเข้าไปจ้างาบดูออ่ารอมเลยญาไปเอ็นมามันแน่จ่ายงาบดูตองจินอ่ารอมเลยออ่ารอมเลยสุดแล้วตุ้ยเนี่ยโนท่าอ่ะนะนั่นล่ะจอมมาหลุမျိုးตะเมนลุกท่าตลอดเหรอเอาเลยอ่ะแห่บ่าวตะเมนลุกท่าเลยนี่สกาเปาะจี้เปาะเนาะนี่อ่ะอ่าตะชู่ปริตัตติจาแล้วหลุโกแม่นี่มาแห่ลุขอเราไจ้เตะเลยฉี่เนี่ยค่ะพี่ว่าเปาะตลอดเราแม่เนี่ยแหละไอ้ปုံเนี่ยแหละဟုတ်တယ်ยังปောက်တယ်นี่อัจฉริอ่อมเห็นตัวတော့นี่อ่ะเปี้ยงชึ่บิ๊ดอซาซ้าไหนๆบ่ดิဟုတ်ล่ะမျိုးသားခင်ငင်းချမ်းကိုတနာနေခင်ငင်းချမ်းလေးတနာပါတယ်စင်တီးကလည်းမယမ်းလိုက်တာစိုးလိုက်တာပြီးသားစုဝင်လေးကိုဓာတ်ကြီးရဲနဲ့နင်မယမ်းလိုက်တာချက်လိုက်စိုက်ထားလေကူပြောဆိုကြည့်ကအကုန်လုံးအကြည့်ရည်ပဲချက်စားထားစင်တီးမိသားစုဝင်မဟုတ်တဲ့ဒီကောင်မောက်ပဲကောက်နင်းကြငါတို့မိသားစုကဘာပြတာလေကောက်ပဲလို့စားကောက်လို့စားလို့ပြောတယ်စားအခုဒီမှာမြမဝိဆောင်ကြော်ရရိုက်တော့မြမဆန်ဆန်တဲ့မူလေးပေါ့စင်နေမှုတော့ထည့်လို့မရဘူးလေတေးရမလားဝိုင်းပြီးတော့အကျမ်းပန်းနေဖြစ်ကုန်ပါဆိုလို့ဒီကတော့အဲ့လိုရင်ရင်ကြည်ကြည်မူလေးပေါ့အဲဟိုဇလန်းတွဲထဲမှာတော့အရင်ဆိုင်မူလေးပေါ့အဲဒီဟာဗန်ကာရက်တာဆော့လေတကယ်တော့တာဝန်ရမ်းကြည့်တယ်ဒီလားအဲစင်တီကာရက်တာကိုယူတဲ့ချိန်မှာလေဟိုလုံးဝကောင်းမလားမလုံးဝကောင်းမလားခဏတော့ဖြစ်တယ်ကြောက်တယ်နော်ဝိုင်းဆိုင်ကြမလားမသိဘူးအဲ့လိုကိုကနည်းနည်းအစိတ်ခံရတာကြောက်တက်တက်တယ်လေအဲ့လိုမျိုးဆိုဟိုဘာမှဖြစ်ပါဘူးလုတ်ပါဒီခက်ကပြိတ္တတွေရလေအကုန်လုံးကပွင့်လင်းမြင်တာရှိရလေသူတို့ကအဓိကတရုပ်ဆောင်နေတာဖြစ်တဲ့အတွက်သူတို့ကဘေးကာရက်တာမဆိုပေါ့နော်သူတို့ကလက်ခံတဲ့အဓိကတရုပ်ဆောင်ပြီးပြင်မှုပဲပေါ့နော်အဲဗန်မဲ့ဖြစ်ဖြစ်ပါပဲဖြစ်တရုပ်ဆောင်ပြီးပြင်ပြိတ္တတွေရအားပေးမှုကိုရရှိတာဆိုတော့အာပရိုဒူဆာတွေရဒါရိုက်တာတွေဟဲ့ရိုက်လိုက်ပါဘာမှမဖြစ်ပါဘူးဆိုတော့အဲ့နဲ့အဲလက်ခံပြီးတော့ရိုက်ကူးပြစ်သွားတာပါဟုတ်ဟုတ်တယ်ဒီပုံမှန်ဆိုလဲအတန်းနည်းနည်း shut ဖြစ်တဲ့ထဲမှာပါလေးစူးတယ်လေအဲ့လိုမျိုးဆိုတော့អော်လိုက်တာရယ်ပါလေးဆိုရင်ဘေးနာလို့အဲ့လိုလွန်းထွက်မသက်ပဲကိုရှူတမာရန်တနာတာတယောက်ရှိရယ်သူကဟိုကတောက်လျှောက် audio ဘိုင်းလေး ነ ကြက်ကြီးနဲ့လေးတောက်လျှောက်ကိုអော်တဲ့အခါနေဆိုသူမှလို့အဲ့လိုနားထောင်နေတုံတုံသွားတယ်သိရမလားကိုကစိတ်တော့မကကြည့်ကြည့်ပြီးတော့အဲ့လိုမျိုးယင်နေရအတန်းနေအဲ့လိုယင်ကောင်းနေရအတန်းနေအဲ့လိုပြောတဲ့အချိန်နေဆိုရင်အဲ့လိုမှုတွေကရမ်းပါပြီးတော့လေးသေးတာအဲ့လိုလက်တွေပါရေးပါအဲ့လိုအဲ့လိုဟိုတုံပြီးတော့ရန်ရှင်တွေတုံပြီးဒေါသတွေရမ်းဖြစ်တာကွာအဲ့လိုမျိုးပုံစံမျိုးတွေအဲမူးတွေပါပါတာပေါ့အပြစ်မှာပါတကယ်အစ်စ်တွေဖြစ်တာအဲ့ကားမှာတော့သွေးတွေလည်းတိုးတယ်နှလုံးတော့တော်တော်နှလုံးယောဂပုံစံမျိုးတော့ခဏခဏဖြစ်တယ်အရန်မောလို့ဒါပေါ့ပေးဆက်ခဲ့ရတယ်ပေးဆက်ခဲ့ရဆိုတော့ဟိုကလေဆက်အများကြီးစူးစမ်းထားတာပါအများကြီးလည်းစူးစမ်းထားတယ်ပြီးတော့လေဒီဇက်ညွန်ရကြရရပေါ့နော်တစ်ချိန်လုံးအဲ့ထဲမှာပဲဖက်ပြီးတော့အဲ့ထဲမှာပဲအဲ့လိုစီမျောပြီးတော့ကာရက်တာကိုအဲ့လိုနည်းနည်းယူသွင်းနေတာပေါ့နော်အဲ့လိုမျိုးလုပ်တယ်ပြီးရင်ဒီအဝတ်အစားပိုင်းလည်းပြင်ဆင်ထားတယ်ပြီးတော့ဒီ item mind နေလည်းပေါ့နော်အဲတေချာလေးရောစူးစမ်းထားပါတယ်မာဒါရိုက်တာမင်းမင်းပုံကလည်းသူကလေတေချာတင်ပြပေးတာလည်းပါတာပေါ့နော်သူကလည်းအဲ့လိုမျိုးတော်ရုံโอ้มันหลุดไปได้ดาไรตาซอลี่เฮ้หลุดได้เดรุหลุดลายงเดรุเดรุไอ้เดรุเดรุอ่ะเอามาเลยบงบงเนี่ยเดรุส่วนยังยังคงได้พี่ฮ่าดิตูเนี่ยย้ายแต่ตัวฮะตัวเดรุอ่ะเดรุอ่ะโอเคโอเคๆไอ้เหล่าမျိုးโกโซแล้วหลุเว้ยโหย้ายเนี่ยเฉยมาตะชู่ซินนี่ส่วนไอ้หลุสိတ်ตัวอ่ะเนาะเลยมูฤาเลยไอ้หลุတန်နေရအဲ့လိုဝင်းတလို၄အဲ့လိုဖြစ်ဖြစ်กว่าตัวกว่าအဲ့လိုမျိုးနေဆိုသူ့ရေလဲတူခေါင်းနေလဲအရန်ကအဲ့လိုမကြည်မလင်ဆိုလဲအဲ့လိုပဲဟိုရိုက်နေတဲ့ဆင်းမှာအဲသူ့ရဲ့စိတ်ထဲမှာတိတ်ပြီးစိတ်တိုင်းမကြသေးဘူးဆိုရင်တော့အမလှုပ်လိုက်အောင်ရရဲစောင့်အေးဆေးလောက်တမီးတော့စောင့်မယ်အဲ့လိုအဲ့လိုရစောင့်ရိုက်တာဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးဟိုသူက action တို့ဘာလို့မအော်သေးกว่าကျိုးပြင်ထားပြီသိရမလားကိုညီဆိုဟိုရှေ့တွေမှာလည်းပြောပါတယ်သူဆိုရင်လည်းစင်တီးရတဲ့ဟိုကျိုးပြီးတော့လည်းရိုက်တောင်မြန်ရသေးပြီလေအဲ့ထက်မှဟိုရောက်နေပြီလေရှူတင်ဝင်လာပြီဆိုကြတဲ့ကမကြည်မလင်နဲ့ခက်တီတီနဲ့အဲ့လိုမျိုးငါဘ누구ကိုအော်ရတော့မလဲညာပဲအေးရင်တော့မှမနဲ့ကြရင်ငါဘ누구ကိုတောင်းကျင်းရတော့မလဲအော်ရတော့မလဲဆိုတဲ့အသွေးနဲ့နိုးထားရတာနှစ်လကြောင်မှအဲ့လိုမျိုး
เออเข้าใจอะไรมีอะไรพิลูเรามาไอ้มีอุตานี่เรามาเนเน่เลยไอ้มากระเท้ากระสายพิจารณาคาลิจันอะไรมีตู้เลยลูพาเออเท่าปอเนาะไอ้ชุดเดมาลาได้ใช่ไหมไม่ปีหรอไม่ปีหรอไอ้ทั่วไกลเลยลูกไอ้ลุงมิวสวาได้ปงใจเนี่ยกว่าเนี่ยเนี่ยจอยเนี่ยลูกชาทะเลเด็ดจังมาตัวเลยเฮ้ยไหนง้าวบอลลูกลูกพี่ว่าเลยเลยนี่นี่เราต้องมาเลยมาพูดเลยตัวลุงมิวเราจำพี่ว่าเลยเฮ้ยไม่ตัวลูกลูกแต่ฉันจะกว่าลูกลุลลูกตัวเลยกว่าลูกเนี่ยเนี่ยจอยเนี่ยไอ้ลูกอีดีพี่พี่ตัวบอลนะบอลสอดถ้าเราไอ้ลุงมิวนี่ยามันนักการเนี่ยตัวยาที่นั่นละจอดนั่นละก็เราใหญ่แต่สวาไอ้เทมาไปเนี่ยไหนยาไอ้ลูกคัดแทนพี่ว่าเนี่ยนั่นใส่ตัวเนี่ยไอ้ลุงมิวดิเพี้ยนเนี่ยแหละตัวโหอเปี้ยมาว่ายกติตะชะตะชะหลุป่าตัวอ่ะบ่เนาะกุ๊กๆอเมียนๆเปียนๆทั้งยาเลยแกก้ายไปบีๆใหญ่เนาะใหญ่เนาะใส่เต็งใหญ่เนาะสุบิไอ้หลุเปียนๆทั้งยาเลยฮะอ๋อเฮาเตโหอะล่ะอู้แง่อู้แง่เยแม่งมาบ่เนาะตูขอลาล่ะตูอยู่มั้ยสุบิแล้วขอลาไอ้หลุไอ้หลุမျိုးโหไม่ตู่ไม่ตันตะหลุสะสั่นน่ะไม่ตู่ไม่ตันตะหลุสะสั่นပြီးတော့ไอ้หลุမျိုးตูโหแห่ตั้วတော့บาญาสุบิแล้วไอ้หลุမျိုးม้องทุบตาเลยอ่าตะชั่วปริตัตติจ้ะတော့หลุคอมเมนต์นี่มาแห่โหลขอลาโหไจ้เตเลยฉีนี่ค่ะพี่ว่าပြောတော့တော့แม่เนี่ยแหละไอ้ปုံเนี่ยแหละเฮาเตยังปอกได้ไอ้แม่เนี่ยจะเอาเตยลงจิโลยาได้ล่ะมันลงตะดอไอ้นี่ย้ายနေတဲ့အချိန်မဲ့အဲ့ဒီကားလည်းပါย้ายနေတဲ့အချိန်မဲ့လုတ်တက်တာအပြင်မှာအဲ့လို item ကိုပြန်လုတ်ဆိုရင်အာတကယ်မလုတ်တက်တော့အဲ့လိုမျိုးမေ့သွားပြီဆိုပြီးအဲ့လာမဲ့ခန်းနေမှာတော့အာစင်တီဘလို့တွေအရင်ထက်သူများတွေကလည်းစိုးလိုက်တာစင်တီရဲ့ဆိုတာအဲ့လိုတချို့မုံနဲ့ပြိသက်ရှိရယ်ပေါ့နော်ချို့စင်တီကိုမုံနဲ့ပြိသက်တွေဆိုလဲဖြည်းဖြည်းမုံကြပါနောက်ပိုင်းကျရင်ဒီထက်ကျန်းနိုင်လောင်းမဒီထက်ဆိုးတာတွေတောင်းကျန်းတာတွေဒါကအခုမှအစလေးပဲရှိသေးတယ်အဲ့လိုမျိုးသူ့အောင်ပြောရတာပေါ့နော်အာနောက်ထပ်ဒီထက်အဲ့လိုဆိုးတာတွေအဲ့လိုမက်ရိုင်းတာတွေအများကြီးတွေ့ရမှာဒါအစပဲရှိသေးတော့ဖြည်းမုံကြပါလို့စင်တီကိုလို့အဲဒါမုံတဲ့ပြိသက်တွေအတွက်ပေါ့နော်ဒါသူဆက်ကိုချက်တဲ့ပြိသက်တွေကြတော့လည်းအဲ့လိုမဟုတ်ဘူးဒါကဆက်ရဲ့အဲ့ဒီ TikTok တွေမှာလည်းပြောတယ်အဲ့ဒီဆက်ရဲ့ဒီ van character ကိုချက်တာပြီးတော့တို့တို့ကြတော့ဆက်ရဲ့အလိုစုံဘူးတဲ့သူတွေပါကြီးကြတော့လေအဲ့အပြင်မှာတွေ့ဘူးတဲ့ပြိသက်တွေရောဒီအပေါင်းအသင်းတွေရောကတိတယ်ကိုယ့်ရဲ့စိတ်အကြောင်းတိတယ်တိတော့တို့ကစင်တီကိုမုံလို့မရဘူးဖြစ်နေတယ်တဲ့လာပြောနေတာကွန်မန့်တွေလည်းတွေ့တယ်ဒါမဲ့လည်းသူတရုပ်ဆောင်နေတာပါလေမုံလို့မရဘူးရန်သဘောကြတယ်ဆိုပြီးတော့ပေါ့နော်အဲ့လိုမျိုးတွေဒါချစ်တဲ့ပြိသက်တွေပေါ့နော်ဒါစင်တီအောက်မှာဖန်နှစ်ခုကွဲနေတာပေါ့ဟုတ်ရောက်ခုဒီလိုမျိုးအရင်တော့ရိုက်ဖူးတဲ့ van နေဆိုတာအဲ့လိုမျိုးပပလေးပဲဒါပေမဲ့ तू ဘာကြောင့်ဆိုးရတယ်ဆိုတဲ့ဟာလေးကိုဖြီသွားပေးတယ်ဖြီသွားပေးတယ်ဒီဟာကတော့အဆုံးထိအဖြစ်မပါဘူးအဲအဲ့လိုမျိုးလုံးဝအဆိုးပဲအတိုင်းပဲထားပလိုက်တာပေါ့နော်အဲ့လိုပုံစံမျိုးဆိုတော့အဲ့လိုတကယ်တော့လေအဲ့ပြိသက်ဒီလောက်ထိအဲ့လိုမျိုးချစ်မယ်လို့တောင်မခံစဉ်းစားထားဘူးတိလားအဲ့လိုအကုန်လုံးရမ်းမုံမယ်လို့တောင်ထင်ထားပါဘောနော်ဒါပေမဲ့အဲ့လိုဟိုချစ်တဲ့ပြိသက်တွေလည်းအများကြီးတွေ့တယ်လို့ဟိုတရုပ်ဆောင်နေရာကိုသိတယ်တချို့ကကြောက်လည်းဒီထဲကိုစီးမြော့သွားလို့ထင်ပါတယ်ကိုယ်ကိုမုံနဲ့စင်တီကိုမုံနဲ့သူတွေလည်းတွေ့တယ်ပေါ့နော်အဲ့လိုမျိုးဆိုတော့ကောင်းပါတယ်ကိုစူးစမ်းရတာလေးကပို့ပြီးတော့စူးစမ်းရဂျုံနဲ့သွားတာပေါ့ဟုတ်အမျိုးသားခင်ငင်းချမ်းကိုတနာနေခင်ငင်းချမ်းလေးတနာပါတယ်စင်တီကလည်းမယမ်းလိုက်တာစိုးလိုက်တာအဲ့လိုမျိုးကအဲ့လိုပြီးရင် तू ကလည်းပြောတယ် तू ကလည်းအဲ့လိုဒီကားကိုကြည့်ပြီးတော့လေသူ့အောင်မပြောပြအောင်เนาะအမျိုးသားတော့မပြောပြအောင်ဒီဟာဘလူးရဲ့သမီးဘလူးကဘာညာဆိုတော့သူ့ကိုမပြောပြအောင်သူကလည်းမေးတယ်စင်တီယာရောအခုဆိုရင်ပြိသက်တွေထင်ချင်းပေးတာလေမျိုးစုံစင်တီယာရောဘလူးသမီးလဲဟိုဟိုဟာကိုထိုက်ကောက်ရောဘလူးသားလဲဟိုဟာခင်ငင်းကျဲရောဘလူးသမီးလဲဟာအဲ့လိုမျိုးတောက်ရှောက်မေးတာဘေးနားမှာရှိနေလူတော်လုံးဝမပြောပြအောင်အဆုံးထိကြည့်လေလို့ပြောလိုက်တယ်ကုမရဲ့မနောပေါ့ကုမရဲ့မနောတငယ်ချင်းတွေလည်းလာမေးတယ်အဲ့မှာကိုလည်းမပြောပြအောင်ရမ်းသိချင်နေကြဒီစကားလို့ကိုရီးယားကားရဲ့လိုမျိုးရမ်းရှုပ်ထွေးတယ်လို့ကိုတော်ရိုင်ရင်းတယ်လို့ရှုပ်လာတာလို့ဒါရိုက်တာကိုပြင်ပြင်မေးရတယ်လို့အဲ့ကြောင့်အဆုံးထိတော့ကြည့်စေချင်တယ်လို့ပြောလိုက်တယ်